ဥပောဦးနဲ့ဆရာတော်ဥပုံအောင်မြေပုံစံအောင်ချောင်းတိုင်ကမှဘိဗေကောင်းကြီးကိုဝယ်တော်မူတဲ့ဆရာတော်ဥပုတ်တီကသာသနာအားစာနေတစုဖြစ်တော်မူတဲ့လျာကိုနောအမူယာ၆ပြသောအိန္ဒီကိုဆောင်းစည်းခြင်း၌လွန်မင်းစွာတမာရီရှိတော်မူပါれမြည်သူမဆိုးကြီးညိုခန်းကြ၍ယဟန္တာတစုအသွင်ကဲ့သို့အလွန်ပင်ကြောင်းရွံ့ရိုသေကြပါれဆရာတော်ဥပုတ်ဟာနှုတ်တော်မှအတန်ထွက်အောင်ရေရွှင်တော်မူအံကိုတခါတရံမှမမြင်ဘူးမြည်သူတူတယောက်ကိုမှလည်းမျက်နာမလိုက်အလိုက်တိုက်ပင်မိန်တော်မမူမင်းအင်္ဂရစ်နဲ့မိဖုရားကောင်းကြီးပင်ကြီးရှင်စွာလာရောပြောဆိုမူတယ်ပဂရိတီးကြီးတော်မူပေတယ်ဝင်းကြီးအတွင်းဝင်တို့ပင်ကျောင်းနှဲနာမျက်ထိုးတပြည့်စီလဲခိုင်းတော်မူတတ်တယ်တနေ့တနိုင်တန်တော်ဆက်အများတို့စကားဆက်မိကြရမှာတယောက်သောတန်တော်ဆင်ကဆရာတော်ဥပုတ်ထံရောက်၍အငေါ့ခံရသည်မှာသွားသောသူသာဗဒါနာဖြစ်သည်ဟုပြောဆိုလင်ကျန်တန်တော်ဆင်များကဤကဲ့သို့ဆိုလင်တင်သွား၍ဆရာတော်အငေါ့မခံရပါကငွေ300စုပေးမည်ဟုဆိုသည်ပင်အဖိုးတန်သားမွေးအင်ကြီးကိုဝှက်လျက်ဆရာတော်ရှေ့မှောက်သွားရောက်၍ဦးချဝှက်ပြေကနေလေတော့တယ်တန်တော်ဆင်များကတိတ်တိတ်ချောင်း၍နားတော်ကြတယ်ဆရာတော်ကသားမွေးအင်ကြီးကိုဝှက်လျက်ဝှက်ပြေကနေတော့တန်တော်ဆင်ကိုမြင်တော်လဲလှဲ့၍မှမကြည်ပဂရိစာကြည့်လျက်သာနေတော်မူတယ်တန်တော်ဆင်လည်းအချင်းကြာကြောင်းသဖြင့်ဘယ်ပြောင်းညာပြန်လှုပ်ရှား၍နေလေလဲဆရာတော်ဥပုတ်ကတကုတ်ကုတ်နဲ့ခွေးနံကြီးကျုပ်ပြီးဘာကိစ္စလာသည်နီအေးကဲသောမေးတော်မူလေလဲတန်တော်ဆင်မှာကြောင်ရင်းဆွဲကလည်းရှိရှောက်ဆရာလည်းအထူးမပါပြောမိပြောရာရှောင်းမိရှောက်ရာကိုရှောက်တင်လိုက်သည်မှာတပည့်တော်နေ့စဉ်နွားနို့ဝဲအမြဲပြုလို့ကြောင်းပါဗျာဤကဲ့သို့ရှောက်သားလေလေဆရာတော်ကဒါကိုများလာပြီးရှောင်းနေရသေးလားပို့ခြင်းဘူးမပို့ခြင်းနေငါမဟာဘူးသွားတော့ဤကဲ့သို့ငေါငန်း၍ဆိုလိုက်သည်ပင်ချက်ချင်းပင်ကျောင်းပေါ်မှဆင်ခဲ့ရလေတဲ့တနေ့တွင်ဥပ္ပဝဟာဆရာတော်ဥပုထံသွားရောက်၍ဝတ်ပြုကြတော်ကဆရာတော်သည်ရေကန်အနိမ့်၌တပြည့်စည်းလက်ခိုက်ကြုံကြိုက်သည်နေဥပ္ပဦးကရေကန်ကြီးအလွန်ကောင်းလာပါဗျာဟေးကောင်းနေဤကဲ့သို့မိန်ကြတယ်အတန်ကြာမှဥပ္ပဦးကရေကန်ကြီးဘလောက်နဲ့တယ်လဲဗျာငါမသိဘူးတပည့်တော်ကအရှင်ဘုရားရေကန်နဲ့နီးလို့တီးပြီးဖြစ်မလားလို့ရှောက်ထားမိတာပါဗျာနေတိုင်းသာသိရရင်တကားကြီးမိကမိုးစိတ်ဘဏ္ဍပင်ရှိတယ်ဥပ္ပဦးမှာမဖြစ်တတ်တော့ဖြင့်တပည့်တော်တတိမထားမိပါဗျာတကားကြီးမိကမိုးစင်မွေဘဏပင်ပေါက်တယ်မှမသိရင်ဒီရေကန်ဘလောက်နှက်တယ်ဆိုတာငါဘယ်သိနိုင်မှာမလဲဤကဲ့သို့မိန်ချားကစိတ်စိတ်နေမြဲနေလေတော့တယ်ဥပုံမှာအချားနေရာတွင်စကားတပ်ပါတော့လဲဆရာတော်ဥပုံနဲ့တွင်မှာအရှုံးပေးကပြန်သွားရပါတော့တယ်နိဗ္ဗာန်ရဲ့အရာသာအခါတမသောဘယင်ဧကရစ်မင်းတရားကြီးသည်ဝင်းကြီးအတွင်းဝင်စနေတော့နဲ့တရားရဖြင့်ဆွေးနွေးမေးမြန်းတော်မူရသည်ဥပ္ပဦးကိုဤသို့မေးတော်မူတယ်။ဟဲ့ပုံငါဟာနိဗ္ဗာန်တိသိကရိယာစာဤကဲ့သို့သောမင်္ဂလာတရားတော်ကိုဖျားသခင်ဟောကြားတော်မူသောကြောင့်နိဗ္ဗာန်သို့မျက်မှောက်ပြု၍ဓမ္မယမနအာယုံထုံတော်မူတယ်။ကာလိနသမန္တဝရံဟုသောမင်္ဂလာတရားလေးတပါးကာလိနသမန္တကိစ္စာဤကဲ့သို့သောဒေဒနာတော်လေးတယံဤနှင့်သောမင်္ဂလာတို့ကိုဖြစ်ပွားစေခြင်းအကြောင်းကတရားတော်ကိုလည်းနားလေတရားတော်မြတ်ကိုလည်းဆွေးနွေးမေးမြန်းတော်မူရာသာသနာပိုင်းအစရှိသောတစိယဆရာတော်များကိုပင်အကြင်ကြင်လျှောက်ထားတောင်းပန်တော်ညာလေနိဗ္ဗာန်ရဲ့အရာတာကိုချိုးခြင်းဆက်ငံအဖန်ကားဟူ၍ခြားနာစွာတည်လောက်အောင်ပင်ပါရိအထကရာဒီဃာစသည်တို့ကိုကြည်တော်မူတော်လေအဘယ်မိသောကျမ်းဂါမမမရှိနိဗ္ဗာန်ရဲ့အရာတာကိုလွန်စွာပင်သိတော်မူလိုတယ်။မောင်မင်းသည်ထင်ရှားခြားနာအောင်ငါတန်တော်ဟုတင်နိုင်လင်တင်လျှောက်စေခြင်းသည်ဟုမိန်ကြားတော်မူလိုတယ်။ထိုအခါဥပ္ပဝကနိဗ္ဗာန်ရဲ့အရာတာကိုဖျားကျုံဝင်ပေါ်သည်အထူးတော်မူ၍တန်တော်ဟုတင်ပါမည်။နိဗ္ဗာန်ရဲ့အရာတာကို
များစွာသောကျမ်းဂန်တို့၌ဖျားကျွန်တော်မျိုးပင်လင်ငယ်စဉ်ခါခါဆောက်၍အထကရာဒီကာထိုးလဲရှာကြံကြည့်ရာအဘယ်များသောကျမ်းဂန်မှာမှမတွေ့ရှိပါ။အဲ့ဒီနောက်ယန်း၃ဝရတွင်သာသနာတော်၌ညင်းငွေခြင်းဖြစ်သည်ဖြင့်တိတ်ခါတော်မှဆောက်၍လူထွက်ပြေးလာရာကျွန်တော်မျိုးများရရာမိသားလျောက်မိကြရောက်နှင့်မြမနှစ်ယောက်နှင့်တွေ့မှနိဗ္ဗာန်ရဲ့ရနာကိုတေချာကွဲပြား၍ကျန်စာခြင်းတည်းဟုသောဝိသံတရားများငြိမ်းရပါတော်လေဖျာ။ဤကဲ့သို့ဝိသံငြိမ်းသည့်နေ့မှစ၍ယင်းသည်မိသားလျောက်နှင့်မိကြရောက်တို့ညီမနှစ်ယောက်ကိုပင်ငါ၏ကျေးဇူးရှင်ဆရာများဖြစ်ချေသည့်တကားဟုသဘောထားပြီလေ။ကျေးဇူးတင်လျက်ရှိပါတော်လေဖျာ။ထိုအခါဘဝရှင်မင်းများကြီးကမေးတော်မူသည်မှာဟဲ့ဘုံမိသားလျောက်နဲ့မိကြရောက်တို့ညီမနှစ်ယောက်ကြောင့်နိဗ္ဗာန်ရဲ့အရာတော်ကိုကောင်းစွာမောင်မင်းသိရသည်ဆိုသည်ကိုငါရှောက်ထားတော်မူစံဤကဲ့သို့မိန်ကြားတော်မူပါれ။သားလျောက်နဲ့ကြာရောက်တို့အကြောင်းမှာအမားဖြစ်သူသားလျောက်ကအပြိုပါဗျာ။ညီမဖြစ်သူကြာလျောက်ကတလင်းကွာဖြစ်ပါれ။တနေ့တနိုင်ဖခင်ကျွန်တော်မျိုးလည်းတငယ်တို့တဘာဝလျောက်ညင်ခါရရသည်လက်ပါရာသားလျောက်နဲ့ကြာရောက်တို့အိမ်ဤသို့ရောက်ပါれ။အိမ်တွင်းကမှတီးသူစကားသံကြားသည်ဖြင့်အကန်းနေရန်ပေပဲထက်သားသောပုံနှလုံးဆက်ချားတွင်ခိုးအောင်၍ရင်းသွေးရဲ့စကားကိုတိတ်တိတ်နားထောင်ရာအမားဖြစ်သူမိသားလျောက်မှညီမကိုလင်းယူကြခြင်းအရနာကိုမေးပါれ။ညီမဖြစ်သူခြာရောက်ကအမကြီးလင်းယူခြင်းအရနာသည်အရနာတကားသို့ထက်လွန်စွာထူးကဲမွန်မြတ်လာれ။ရိုးတွင်ခြေစီကပင်စိတ်မီးသောအောင်ကောင်းပါသည်ဟုပြောပါれ။အမားဖြစ်သူကညီမအရာသာတကားတို့ထက်ထူးကဲလွန်မြတ်သည်ဆိုသောညီတို့ရတာဟာအချိုးအချင်းအဆက်အငံအဖန်ခါစေဤခုနှစ်ပါးတွင်ဘယ်ရတာမျိုးလဲဤကဲ့သို့မေးမြန်းပါれ။ညမဖြစ်သူဂျာယောက်ကဤသို့ပြန်ပြောတယ်။အမကြီးမေးသောရတာတို့တွင်အချိုးအချင်းစသည်တို့ကိုဂျမဖြင့်ခွဲခြား၍မပြောတတ်အောင်ရှိတော်တယ်။အကောင်းမှမူကားအဘဲသို့ကောင်းသည်ဟု၍အချိုးချင်းဟူ၍အမိမမက်တဲ့အောင်အရနာသူကိုနောင်ခါအမကြီးလင်ရလင်တိရပါလိမ့်မည်ဟုပြောပါれ။ဤเจ้าကိုကောင်းကောင်းကြီးတဘောချခဲ့ပါれ။တို့ဖြစ်ပါသောကြောင့်ဤနည်းကိုထောက်ထား၍ဘဝရှင်မင်းညာကြီးဖျားတည်တော်မူလို့သောနိဗ္ဗာန်ရဲ့အရနာသည်ကောင်းဒီကမှန်လေ။တို့ပါတော့လဲအဘယ်ရတာမျိုးကောင်းဒီကိုဖျားကျွန်တော်မျိုးအချိုးချင်းဟူ၍အမိမက်ပြီလေမတင်လျှောက်တတ်ပါဗျာ။တိတော်မူလိုပါလေအမာကြီးလင်ရတော့တေချာတိတော်မူလိမ့်မည်အကြောင်းကိုခြေပွားတော်အောင်ရှင်ကိုတန်တော်ဦးတင်ပါれဗျာ။ထိုအခါဘဝရှင်မင်းညာကြီးနဲ့တကွမူတော်မတ်တော်တို့ဟာများစွာပင်ရေမောကြပါတော့တယ်။တန်ဘုတ်တွေနဲ့ကြည်ဘုတ်တွေဥပုံဟာဤကဲသို့မေးသမျှကိုဖြေနိုင်သည်ဖြစ်လျာဘိုးတော်ဦးဝိုင်းမှာတနည်းအားဖြင့်ဝမ်းသာတော်မူသောလဲတဏှာဖြင့်ဆိုပါကဥပုံမပြေနိုင်သည့်အခါမျိုးကြုံစေလိုသောဆန္ဒကရှိနေတယ်။တနေသောညီလာခံတွင်ဘိုးတော်ဦးဝိုင်းကအမတ်ကြီးဥပုံဟာပညာစမ်းသည့်သဘောဖြင့်မေးတော်မူပြန်လေတယ်။ဟဲ့ဘုံရှေ့ရှေ့ကမင်းပေါင်းတို့ဟာမြတ်စွာဘုရားနေမိသားရုပ်ဝါတော်များကိုတွန်းလို့ကိုးဝယ်တဲ့အခါရွှေငွေလောကကြီးနီကျင်းဝါစသည်တွေကိုတွန်းလို့ခဲကြပါတယ်။တန်ဖြစ်သွလုံ၍ကိုးွယ်ချတဲ့ဘရင်ဧကရများရှိရလို့ကြားလဲမကြဘူးဘူးတီထားခဲ့တဲ့ရုပ်ပွားတော်များမှလည်းမဖူးတွေ့ရဘူးဘူးဆောင်းအောင်ပေအောင်များမှလည်းမတွေ့ဘူးဘူးဟဲ့ဘူးနေကောတွေ့ဘူးပါတလို့မတွေ့ဘူးသေးချောင်းပါဗျာအခုတော့ငါကိုယ်တော်ရှင်မြတ်ဒီနန်းတော်ကျုံရက်တွင်တန်ဖြစ်ပြုလုပ်ထားတဲ့နေမိသားရုပ်ပွားတစုကိုသွလုံတော်မူလိုတယ်မှန်လားပါဗျာအဲ့ဒါဘလို့သဘောရတဲ့မောင်မင်းမှန်လားပါဗျာလျော်ကန်သိမ့်မဲလာကြောင်းပါဗျာပေါ်ဦးကြည်ရတာပညာရှိအမတ်နဲ့မတူဘူးမင်းအလိုက်မင်းကြိုက်ဆောင်တဲ့အမတ်နဲ့တူနေပြီမဟုတ်ရကြောင်းပါဗျာမဟုတ်ဘူးဆိုပေမဲ့ရှောက်တင်မုံကဟုတ်တယ်လို့ဖြစ်နေတယ်မဟုတ်ဘူးလားမောင်မင်းမှန်လားပါဗျာတန်ဖြစ်တာတွန်းလို့ချင်းမှာဒီ ਉਹ နိုင်နမကာရာကြီးဖျားရှင်ကိုနဲ့ကန့်ညီလာတော့ကြောင်းတင်းတော်လျော့ပတ်ကြောင်းရှောက်တင်ခြင်းဖြစ်ပါれဗျာ
နင်းတီဟို၌နမကရာကြီးဘလို့ဆိုတဲ့လေဆိုစံထိုအခါဥပ္ပောသည်ဝင်ကျွားသောမျက်နှာမျိုးဖြင့်အတန်အနေထားမြင်လိုက်ပါတယ်တန်ဘုတ်တေအထဝိန်တင်းစာဒွါသန်တင်းစာတန်တကေလို့ပဲပါပါတယ်ဗျာခြေဘုတ်တေအထဝိန်တင်းစာဒွါသင်းစာတဟံကေလို့မပါဆောင်ပါဗျာဤကဲ့သို့ရှောက်တရားဘယင်ကြီးနေတကားမူးမှပေါင်းတို့ပါရဲကျွမ်းသွေးကဟုတ်ပေသည်ဟုတ်ပေသည်ဟု၍ဆိုကြပေ၏ဆင်မဲကြီးဖြူမဲချင်းဘိုးတော်မင်းရကြီးအမရပူရာနန်းသိမ့်မျိုးသိတိဆောင်စိုးစံတဲ့အတွက်ကြောင့်တရုတ်ပြည်ကတန်တမန်များလာရောက်ကလက်ဆောင်ပနာများဆက်တာချင်းနှစ်ပြည့်တပြည့်ရွှေလန်းငွေလန်းဖောက်ချင်းမျိုးရှိတဲ့ကဲ့သို့လောက်ကန်စော်ဝါစော်ကန်များမှလည်းလက်ဆောင်ပနာများရောက်ရှိနေတယ်မော်ကိုပြည်တော်ပါဝင်ရှမ်းပြည်မြောက်ပိုင်းတင်းဒီစော်ဝါများထမ်းမှလည်းစင်မဲကြီးတကောင်ကိုဆက်တာရန်စင်သိန်းစင်ကိုင်းတို့နဲ့စေလွန်လိုက်ပါတော့တယ်ဘိုးတော်ဦးဝိုင်းမှာစင်ပြူရှင်ဟုအခေါ်ခံရထိုက်သည့်ဖေဟာဟန်တာဝရီပါဝင်နိဗ္ဗာန်ရောမှဆက်တာသောနိဗ္ဗာန်ပစ္စယနာဂရာဇအမည်ချီသောစင်ပြူတော်အထီးလည်းတည်စီရှိတယ်သို့မှတော်လည်းယခုလာရောက်ဆက်တာသောတင်းဒီမှစင်မဲကိုလည်းစင်ပြူတော်အဖြစ်လက္ခဏာထားရှိသောဆန္ဒရှိနေပြန်လေတဲ့အမှန်ကစင်ပြူတော်ကျိုင်းလက္ခဏာပါလင်စင်သည်အမဲပင်ဖြစ်တော်ကြလေစင်ပြူတော်စင်းသို့တွင်ရတယ်အဲ့ဒီတော့ကြောင့်ယခုစင်မဲကြီးကိုစင်ဝင်များစင်ကြံဖတ်ကောစင်ရဲ့ကျိုင်းလက္ခဏာကိုကြည့်ရှုကြတော်အရာရှိစင်ဝင်နန်းတို့ဟာကြည့်ရှုကြတော်လေစင်ပြူတော်လက္ခဏာဟု၍ဘာမှမတွေ့ရဘဲနဲ့လေစင်ကြံဖတ်မှကြီးစင်ပြူတော်အင်္ဂါပါရဲ့လားအခုဒီတော့တချက်မှမသွေးသေးဘူးဒါပေမဲ့စင်ကတော့မဲတာမဲ့တယ်ကြီးတာရဲ့လှတာရဲ့ကတော့ထူးလာပါတယ်ဒါတော့ဟုတ်ပါရဲ့စင်ပြူတော်ကျန်လက္ခဏာတစုံတစ်ခုမပါတော့ရှောက်တရားမှာခက်နေတယ်မင်းတရားကြီးကလည်းငါရဲ့ဖုန်းတစ်ခုကြောင့်စက်သားတဲ့စင်ကိုကြီးမိန်တော်မူနေတော့စင်ပြူတော်ကျန်မပါဝင်ဘူးလို့မလျှောက်ရဲအောင်ဖြစ်နေတယ်စင်ကြံဖတ်နေတကွအမတ်များဝင်များတို့မှလည်းအခန့်တွေ့နေကြလေတယ်။နောက်တနေ့နနက်တွင်သာမြေနန်းပြရက်တွင်စင်ပြူတော်အနိုင်ရသောမိဖြစ်ရာစင်ကြံဖတ်တို့မှအကျက်ရှိုက်သွားလေတယ်။နောက်တနေ့နနက်ညီလာခံပြီးတွင်ဘိုးတော်ဦးဝိုင်းသည်စင်တော်ရှိရာမြေနန်းပြရက်တို့စင်သက်ကြွားတော်မူလာတယ်။ငါရဲ့ဖုံးတော်ကံတော်ကြောင့်ပေါ်ပေါက်စင်သက်လာတဲ့ဒီစင်ပြူတော်မှာစင်ပြူတော်လက္ခဏာပါတယ်မဟုတ်လားမောင်ဝင်းများဤကဲ့သို့ရေလာမြောင်းပေးမင်းမြန်းတော်မူလေတယ်အကယ်၍အမှန်အတိုင်းမပါပါဖျားဟုလျှောက်လင်ရွှေစိတ်တော်ညိုပါလိမ့်မယ်ပါပါတယ်ဖျားဟုလျှောက်လင်လည်းအကယ်၍မပါသောကြောင့်မြည်သည့်အချက်ဒီအင်္ကာနှင့်ညီသည်ဟုမလျှောက်တင်ခြင်းမပြုကြဘဲတယောက်မျက်နှာတယောက်ကြည့်ကငိမ့်ငံ၍နေကြပါတယ်မိမိတို့ရဲ့မူးမှန်စင်ကြံဖတ်တို့အကျက်ရကလျှောက်တင်ရန်ခန့်နေသည်ကိုအကဲခမ်းမိတော်ဘိုးတော်မှလည်းမင်းတို့စကားမိုးချိုးသွားဟုတကယ်သို့မိမိလိုလားသောစင်ပြူတော်ကိုမလိုလားဟု၍မမိတ်လိုပင်တကြောင်မှလည်းခရီးဝေးကွာလာသောဒေသမှပို့ဆက်လာခြင်းဖြစ်ပေငင်းနေရန်လည်းမသိငင်းဆန်ရန်လည်းမဖြစ်နိုင်သောအကြောင်းများလည်းရှိနေသောကြောင့်ဘိုးတော်ဦးဝိုင်းမှစင်တော်ကိုလက်ခံရမိသာဖြစ်သည်ကိုတွေးတော်မိသာဖြစ်ပေတယ်ယခုမူကားမိမိရဲ့စင်ကြံဖတ်နှင့်ဘုမများကလည်းတစုံတရာမလျှောက်တင်ကြတော့ကြောင့်ဘိုးတော်မှာအင်းညာတွင်လိမ္မာပါဏစာလျှောက်တတ်သောအတွင်းဝင်ဥပ္ပောဥကိုကြည်တော့ခါမတွေ့မမြင်ရပဲရှိလေတော့တယ်ဟဲ့မြတ်တယ်ပေါ်ဥကိုမမြင်ပါလားဟဲ့မှန်လားပါဗျာဘဲလိုက်တော်မှာပါဗျာခါစားစီလေခွဲထိုခါဥမြတ်ထင်ကဥပ္ပောဥထံတန်တော်စင်တဲ့ဟာစေလုကခေါ်စီတယ်ဥပ္ပောဥရောက်ရှိလာကယိုကျိုးစွာခါစားနေပါれထိုအခါဘိုးတော်ဦးဝိုင်းကမင်းကြားလိုက်ပြန်နေဟဲ့ဘုံငါရဲ့ဖုံးသမားတော်ကြောင့်ပေါ်ပေါက်ဆက်တလာတဲ့ဒီစင်တော်မှာစင်ပြူတော်အင်္ဂါပေါမပါကိုအသေးချာရှောက်ဆန်းမောင်မင်းမှန်လားပါဗျာစင်ပြူတော်ဆိုဒီမှာအထာဝကစင်ကရေနာစင်ပန္နရစင်တမ္မစင်ပင်္ဂလစင်ပန္တဝင်းစင်မင်္ဂလစင်ဟေမစင်ဥပောတရစင်စရန္တစင်စသည့်စင်စင်မျိုးရှိပါれဗျာ
အခုစသရောက်လာတဲ့ဆင်မာဟေမဆင်မျိုးအပါဝင်အင်္ဂါနဲ့ညီပါတဲ့ဖြင့်နောက်နှစ်60ကြာသောအခါတကိုယ်လုံးပြူသောဆင်ပြူတော်ဖြစ်ပါလိမ့်မည်ဟုလျှောက်ထားတော်မူလေတယ်။ဤတွင်မှဆင်ပြူတော်ပြဿနာမှလည်းဖြေရှင်းသွားပြီးဘိုးတော်ဝိုင်းကျင်းတတ်တော်မူကဆင်ဝင်ထင်းကတင်းလျော်သောတင်းကုန်း၌ထားစေဆင်ဆက်တော်သူများမှလည်းချွေတိုင်းဆင်းတွင်တွင်ကြစေဟုမိန်ကြကအတွင်းတော်သို့ကြွားသွားတော်မူလေတယ်။မြတ်ထင်းနှင့်တကားဝင်းကြီးများမှလည်းဘဲတိုင်းတော်တို့ပြန်လာကြရင်ဥပေါ်ဦးကဥမြတ်ထင်းကမိန်မြန်လေတယ်။ဘဲနဲ့လည်းဥပေါ်ဦးဆင်မင်းကြီးကိုမြင်ပါလျက်နဲ့ဆင်ပြူတော်ဖြစ်သောရှောက်တယ်နိုင်လို့သာပေါ့ကွယ်နိုးမို့ရင်အခက်ပဲ။ဟုတ်တယ်လေဒီလိုမှမလျှောက်တော့မဖြစ်တော့ဘူးကိုတော်ကိုယ်တိုင်ကလည်းလိုလားနေပြီကိုအဲ့ဒါကတော့ဟုတ်ပါပြီ။နောင်နှစ်60ကြာတဲ့ကဒီစင်ကြီးတကယ်ဖြူမလား။ဩဦးမြတ်ထင်ရဲ့လူချားပါပဲ။နောင်နှစ်60ကြာရင်ဘယင်ကြီးရောစင်ရောငါရောမင်းရောရှိတော့မလားကွ။ဖြူတာမဖြူတာဘသူလာပြီးထိအောင်ပါလဲ။ဤကဲ့သို့ရဲသွန်းသွေးကပြောလိုက်ပါမ။ဟုတ်ပေတာပဲ။ဤကဲ့သို့ပြောဆိုကရဲမုံ၍ဘဲလိုက်ပေါ်သို့တက်ရောက်သွားကြပါတော့တယ်။စပူရေကျွန်းအလဲတဲ့တဲ့ဝင်းကြီးများမုံမဲ့ကြီးများတို့သည်ဘယင်ကြီးထွက်ကြလာသည်ကိုလက်ရက်ကဝတ်တော်နေရင်ညီလာငန်ထုံးစံရာတိုင်းရေးပြည်ရေးအုတ်ချုပ်ရေးနေစုံနေပြရေးစော်ဝါစော်ခန့်ရေးသာသနာရေးဘာသာရေးဆွေတော်မျိုးတော်ရေးစသည့်ရေးပေါင်းများစွာတို့ကိုအစဉ်အလာတိုင်းမေးမြန်းတော်မူလေတယ်ဆာယာကိစ္စတွင်တောင်းဝင်ရော်သောဝင်းကြီးများမုံမဲ့တို့ကအကြောင်းထုံးလင်သူတို့မထူးလည်းမထူးသလိုတင်လျှောက်ဖြေးချာကြလေတယ်။ညီလာခံစားတဲ့အချိန်သာလဲနနက်တစ်ချက်သည်ဆက်နိုင်ရှင်းနိုင်ခံဤကဲ့သို့တတ်မှတ်ထားတော်လဲညီလာခံပြီးချိန်ဝေးကတိတိကျကျတတ်မှတ်ထားသည်မရှိပေ။အရေးကြီးလင်ကြီးသလိုဆွေးနွေးတိုင်ပင်ကြရလေတယ်။စေရင်လည်းချားရေးကဲ့သို့သောအရေးခင်ကြီးသောအချိန်များတွင်ညီလာခံပြီး၌စစ်ဘက်မှပုံကုန်များသာပောင်းဝင်ရသောဘုရုခံကိုပင်ဆက်လက်ကျင်ပါရသေးတယ်။ယခုကဲ့သို့အရေးခင်ကြီးကျယ်မရှိသောခါသွေမူကားအလာဘတလာဘစကားများပြောဆိုခြင်းပညာရေးစာပေရေးစတဲ့အေးစစ်ဆွေးနွေးရမယ့်ကိစ္စများရဲစရာမောစရာတို့ကိုပါပြောဆိုလေးရှိကြလေတယ်။ငါသိချင်တာတစ်ခုရှိတယ်။မိန်တော်မူပါဗျာ။ငါတို့ရဲ့ဇဘူဒီဘလက်ရတောင်ကျွန်းမှာမြတ်စွာဘုရားရှင်ပွင့်တော်မူရာမင်းစီမဒေတာလို့ရှိတယ်မဟုတ်လားမှန်လားပါဗျာအဲ့ဒီမင်းစီမဒေတာဆိုတာတောင်းရဲ့အလဲဘိုးဆိုတဲ့အတိတ်ပဲရှားတယ်အဲ့ဒါမှန်ရဲ့လားမောင်မဲမမှန်ကြောင်းပါဗျာဘာလို့လဲမောင်မဲစပူဒီပါလက်ရတောင်းကျွန်းရဲ့ဘိုးချမ်းမာမှာတကယ်လဲတဲ့နဲ့ကြတာကဟောဒီအရှင်ဆမ်းမန်းနဲ့နန်းဆောင်တော်ပါဗျာဟဲ့မောင်တို့တွေရှောက်တယ်မြန်မီအမှန်စစ်စစ်ဖြစ်ကြောင်းပါဗျာကျွန်တော်မျိုးအခိုင်အမာဆိုးနိုင်ပါတယ်ဗျာယုံဝင်နိုင်ရမရှိဘူးကွယုံတော်မူလဲတိုင်းတာကြည်တော်မူပါဗျာဤကဲ့သို့ရှောက်တရားဘယင်းနဲ့တကွငူးမအပေါင်းတို့ပါရဲသွန်းသွေးကြပါတော့တယ်ဥပေါ်ဦးရဲ့ဆိုလိုချက်မှာညီသူမမတိုင်းတာနိုင်သောကြောင့်ပြောခြင်းဖြစ်ပါတယ်တကယ်ကျေးဇူးရှင်အစဲဥပေါ်ဦးဟာပညာလဲတတ်တယ်တညာလဲတတ်တယ်ရုပ်တရက်ဖြစ်ရသောသင်္ခနောပရိညာဇဝရညာလဲထက်တဲ့ခရကဆက်မှန်သမျှကိုလည်းဖြည့်ရှင်းနိုင်စွမ်းရှိတယ်။သို့မတော်လဲကျေးဇူးတင်သည်ဟူ၍ဝန်ခံပြောဆိုရခြင်းမရှိသည်မှာရှေးကမေကန်ယုံမုံလိုရှိပြီသည်ဟုဘိုးတော်ဦးဝိုင်းသည်အထင်တော်ရောက်၍နေပါれ။မိမိကကောင်းစွာသူကောင်းပြုထားပါလျင်မိမိအားပင်လဲကျေးဇူးတင်ကြောင်းဝန်ခံစကားမပြောယုံသာမကအရှင်ဘုန်းတော်ကြောင့်ပေါ်ပေါ်လာသောအမတ်မောမိမိရဲ့ဘွားဘဝအာဟုတုကံကြောင့်ဖြစ်ပေါ်လာရသောအမတ်ပါဟု၍ဆိုရှိသည်ကိုလည်းဘိုးတော်ဦးဝိုင်းကခံပြင်းလျက်ရှိကြတယ်။သို့ဖြစ်ပါသောကြောင့်မိမိကကျေးဇူးရှင်ဖျားဖြစ်ကြောင်းဝန်ခံစင်ရအတွက်မိသို့မိဖို့လုပ်ရမည်ကြံဆောင်တေးတော်လျက်ရှိလေတယ်။အခါတမသောဘိုးတော်ဦးဝိုင်းသည်ညနေခင်းပန်းခွန်တော်ဥယျာဉ်တွင်စံမြန်းနေကြမှာဥပ္ပဝါဤကိစ္စကိုပွင့်လင်းစွာမေးလေတယ်
ဥပ္ပဦးဟာရွှေဘုံမြို့နယ်ကတစင်ရွာသားပဲငါးစီကိုယ်ရာရောက်မလာရင်လေယာလောက်ကင်ဆားရမယ်တာမန်စင်ရနာမျိုးပဲဖြစ်ရမယ်အခုငါးစီရောက်လာလို့ငါသူကောင်းပြူလာတော့တို့တော်ဝင်ကြီးအတွင်းဝင်စတဲ့ဘွယ်ရူးဂုံလူတွေလာစားရိတ်ခါတော်တွေနဲ့မပူမပင်မကြောင်းမကြနေရတာဟာငါကျေးဇူးပဲဖြစ်တယ်မို့လားမောင်မင်းမှန်လှပါဗျာမှန်မှလည်းမှန်တယ်တဲ့မှာကွယ်မှန်လှပါတယ်ဗျာဒါဖြင့်ငါတဲ့ကျေးဇူးတင်ထိုက်သူများရှိသေးသလားထိုင်းလဲရှင်တိုင်လဲတရားပါမယ်ဗျာဒါပေမဲ့အရှင်ကိုရထက်ကျေးဇူးတင်ရမယ့်သူရှိပါသေးတယ်ဗျာကဲဒါဖြင့်ရှောက်စန်းဒီကိစ္စနဲ့ပတ်သက်လို့ကျွန်တော်မျိုးငယ်စဉ်ကဖိုးပြောပြတဲ့ပုံမြင်ကိုတင်လျှောက်လိုပါတယ်ဗျာရွာတရွာမှာထင်းကုတ်သမားတားမိတားဖသုံးယောက်ရှိပါတယ်ဗျာဒီနေ့ကျတော့တားဖနှစ်ယောက်ထင်းကုတ်ရင်ကအဖေကိုကြားကြီးတကောင်ကကြိုက်မယ်အလို့မှာတားကဓာားနဲ့ဝင်ခိုးလို့ကြားကြီးစင်းစင်းတည်တော်ပါလေရောဒီတခါအသေးပဲလို့တွတ်ထားတဲ့အဖေဟာကြားသေးကြီးကိုကြည့်ရင်ငါမှအမေပေးတဲ့အသက်မရှိတော့ဘူးငါသားဟာငါအသက်ခင်ကျေးဇူးရှင်အစ်စ်ပဲငါကျေးဇူးရှင်ကိုငါကြောက်မယ်လို့စိတ်ထဲတွေးပြီးတားကိုတင်းငုတ်ပေါ်အထိုင်ခိုင်းခေါင်းမှာပတ်ထားတဲ့တပတ်ကလေးကိုအသားခင်းလိုက်တော့တားကရေမိပြီအဖေဒါဘာလို့တာလဲဤကဲသို့မေးလိုက်တော့ငါသားရဲ့အဖေမှာအမေမွေးတဲ့အသက်မရှိတော့ဘူးငါသားကယ်လိုက်တဲ့အသက်ပဲကျန်တော့တယ်ဒါကြောင့်ငါအသက်ခင်ကျေးဇူးရှင်ဖြစ်နေကတော့ဂျင်းလို့ပါကွာဤကဲသို့ပြောပါတယ်ဗျာဒီတော့တားလို့သူကအဖေကလည်းမဟုတ်တာပဲအဖေကတားကိုကြောက်ရတယ်လို့ကြမ်းကြမ်းဖန်ဖန်ဤသို့ပြောတဲ့အခါအဖေကအသက်ခင်ကျေးဇူးရှင်ဆိုတာကတော့ရတယ်ကတော့ကောင်းတယ်မကတော့ရင်မကောင်းဘူးအေးကဲသူအတင်းကတော့မလို့တော့တားကလည်းအဖေကတော့ခံရရင်ငရဲကြီးမှကြောက်တာနဲ့အကြံတစ်ခုပေါ်လာပါတယ်အဖေကလည်းအဖေကျေးဇူးတင်တာမှားနေပြီကျွန်တော်အခုလိုကဲနေအောင်မွေးပေးတာကအမေပါအမေကမွေးမပေးဘူးဆိုရင်ကျွန်တော်အခုလိုကဲနေမှာမဟုတ်ဘူးတကယ်လို့ဒါကျေးဇူးတင်ခြင်းအမေကိုယ်တာတင်ထိုက်တာပေါ့အမှန်ကကျေးဇူးရှင်အစ်စ်ကအမေပါဗျအမေလို့ပြောပါတဲ့ဗျာဒီတခါအဖေလို့သူကလည်းစဉ်းစားပြီးဟုတ်တယ်ဟာသူမွေးလို့မင်းလူဖြစ်လာပြီးငါအသက်ကိုကဲနေတာပဲဟုတ်တယ်အင်းကဲသူပြောပြီးအင်းကိုပြန်သွားကြပါတယ်အင်းပြန်ရောက်တဲ့အခါထင်းစည်းကလေးဖုတ်ကနေချပြီးမိဖို့တဲ့ချက်ပြုတ်နေတဲ့မိမကိုအေးတကြီးလှမ်းခေါ်လိုက်တော့မိမကလည်းဘာများဖြစ်တယ်လဲလို့ပြပြတယ်မိဖို့တွေကပြေးထွက်လာတော့ခေါင်းရင်းကန်းကိုလက်ညှိုးထိုးပြတယ်ထိုင်စမ်းမှာဖိုးမှာထိုင်စမ်းမှာဤကဲသို့ဆိုပြီးအတင်းထိုင်ခဲ့တယ်မိမကလည်းဘူးမသိဘာမသိကြောင်တောင်ဖြစ်နေတော့အတင်းဆွဲထိုင်ခဲ့ပြီးခေါင်းပေါင်းထားတဲ့မျက်နှာသုံးပွားကလေးဖြုတ်ခဲ့ပြီးကတော့မေလို့တော့မိမကလည်းအာတင်သွားပါတယ်အလိုတော်မလုပ်ပါနဲ့ငရဲငုံတွေကြီးကုန်ပါဦးမယ်ရှင်ဘလို့ဖြစ်လာတာလဲတော်လည်းကနေအပနေမိလာသလားဤကဲသို့ဆိုပြီးအတင်းထမယ်လို့တယ်ထိုင်စမ်းပါရှင်မယာငါကြောက်ခြင်းလို့ပါရှင်ဘလို့ဖြစ်လာတာလဲပြောစမ်းပါဦးတော်ထဲမှာငါကိုချားကြီးတကောင်ကိုက်တော့မယ်ဆဲဆဲမှာမင်းသားကဓာားနဲ့ဝင်ခိုးလို့ငါအသက်ချမ်းသာရာရတယ်မင်းသားကိုအသက်ခင်ကျေးဇူးရှင်ဖြစ်လို့ကြောက်မယ်လို့မှာမင်းသားကမင်းမွေးပေးလို့ငါကိုသူကကဲနေတာတယ်မင်းနာမွေးမပေးဘူးဆိုရင်ငါကိုသူကဲခွင့်ရမှာမဟုတ်ဘူးတဲ့ဒါကြောင့်ငါအသက်တခင်ကျေးဇူးရှင်အစ်စ်ဟာသူ့ကိုမွေးပေးတယ်မင်းမဲဖြစ်တယ်လို့ပြောတယ်ငါစဉ်းစားကြည့်တော့လဲဟုတ်တယ်မင်းမွေးပေးလို့သာငါအခုအသက်ရှင်နေရတာနို့မဟုတ်ရင်ကြားစာဖြစ်လို့ငါအခုတည်နေပြီဒါကြောင့်မင်းဟာငါရဲ့အသက်တခင်ကျေးဇူးရှင်ဖြစ်လို့ကတော့ဂျင်းလုံးလို့ပါအေးကဲသူဆိုပြီးအတင်းကြောမယ်လို့တဲ့အခါမိမကဟဲ့ပပတ်ရေမောပါတယ်နေစမ်းပါဦးရှင်မစင်းစားမိဘူးလားရှင်သားကိုကျမတယောက်တည်းအစွမ်းနဲ့မွေးနိုင်ပါမလားရှင်စွမ်းကြောင့်မွေးနိုင်တာမဟုတ်လားရှင်ကကျမကိုကျေးဇူးတင်စရာလိုသေးလို့လားဤကဲသို့ပြောတော့မှအဖေကစဉ်းစားပြီးဟုတ်တာပဲကွာဤကဲသို့သူ့ကိုယ်သူပြောလိုက်ပါတယ်ဒါကြောင့်ပေါ်ဦးတည်လဲတော်ပါတော့ကွာမောင်မင်းပုံမင်းဆိုကဘိုးတော်ဦးဝိုင်းဒီတဖက်သို့လှည့်ပြီးပ
ပြောင်းတော်မူကားအခြားစကားများကိုပြောင်းလဲပြောဆိုပါတော်တယ်။